Hi everyone, welcome back to my another video. ဒီနေ့ video မှာကတော့ချဲငူတော်တော်များများမေးကြတယ်။ဘာလို့မှမလုပ်ခွင့်နဲ့ခီးတွေဒီလိုမျိုးဘယ်လိုမျိုးသွားရလဲပေါ့နော်။ပြီးတော့ဘုရားပတ်စံနေခီးတွေကိုသွားနေတာလဲ။ချဲ Facebook ကနေပြီးတော့ပတ်စံဘလော့ရိုင်းနဲ့ဘယ်လိုမျိုးတွေဝင်ငွေကိုရှာလဲဆိုတဲ့အကြောင်းကိုလည်း sharing လုပ်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးပြောပြချင်တဲ့အကြောင်းအရာကတော့ချဲအလုတ်ကဒီလိုမျိုးသွားနေတာဟိုချဲအလုတ်ပါဒီလိုမျိုးသွားနေတဲ့မှာချဲက income တစ်ခုကိုရနေတာပဲဖြစ်ပါတယ်ဆိုတော့အဲ့ဒီ income ကသွားနေနေဘယ်လိုရတာလဲဆိုတော့ချဲက Facebook ကနေပြီးတော့มาပေးတဲ့လစာကိုရတာပဲဖြစ်ပါတယ်ဆိုတော့အဲ့ဒီပတ်စံနဲ့ချဲကအခုနိုင်ငံခီးတွေကိုပါသွားနိုင်တာပဲဖြစ်ပါတယ်ဒီလိုမျိုးမသွားနိုင်ဒီနိုင်ငံခီးမလာနိုင်ခင်မှာပထမဆုံးရှေ့ကမြန်မာပြည်မှာသွားခဲ့တဲ့ခီးတွေကကြတော့ချဲကကိုပစံနဲ့ကိုအိတ်ထဲကကိုဆိုင်ပြီးတော့သွားပြရတယ်ပေါ့နော်အဲ့လိုသွားပြတဲ့အခါမှာအာကိုဘက်ကဘလော့တွေရိုက်တယ်ဘလော့တွေဖန်တီးတယ်အဲ့ဒါကအာလူတွေကအပီးရဲ့အဲ့ဒီပုံမှာ view တွေများလာတယ်အဲ့ရနေပြီးတော့ Facebook ကနေ monetization ရှောက်လို့ရတယ်ပေါ့နော်အဲ့ဒီ monetization ရှောက်လို့ရတဲ့အခါမှာချမ်းကဒီ Facebook ကြော်ညာဝင်နေပေါ့နော်အခုချမ်းဗီဒီယိုတွေကိုကြည့်လို့ရှိရင်ကြော်ညာအနည်းဆုံးနှစ်ခုဝင်နေပေါ့နော်ဆိုတော့အဲ့ဒီကြော်ညာတွေကနေချမ်းကပတ်စံရတာဖြစ်ပါတယ်ဆိုတော့အဲ့ဒီ Facebook monetization တစ်ခုတည်းကနေပတ်စံရတာလားဆိုတော့မဟုတ်သေးပါဘူးဆိုတော့ follower ရှိတဲ့follower အသင်းနဲ့ရှိတဲ့ blogger တယောက်အနေနဲ့ commercial တွေကအသာပါတယ်။တခြား brand အနေနဲ့ချမ်းက collaboration လုပ်ကြပါတယ်။ဆိုတော့အဲ့မှာအနေနဲ့ဒါ commercial income တစ်ခုကလည်းရှိတယ်။ပြီးတော့ Facebook ကနေလစဉ်လာတိုင်းပေးထားတယ်။ချမ်း blog တင်တိုင်းမှာဝင်ငွေတွေရနေတယ်။ဒါ monetization income လည်းရှိတယ်။ပြီးတော့မှချမ်းကဗီဒီယိုရမယ်။ဗီဒီယိုရပြီးတော့မှချမ်းကအဲ့ဗီဒီယိုကို edit ပြီးတော့မှချမ်းကိုယ်တိုင် editor ပါ။ဗီဒီယိုတွေကလည်းဆိုတော့အဲ့ဒီဗီဒီယိုတွေကို edit ပြီးတော့မှချမ်းက Facebook မှာတင်မှအဲ့ဒီ Facebook ဗီဒီယိုမှာကြော်ညာဝင်တဲ့အခါချမ်းကပတ်စံရတာပဲဖြစ်ပါတယ်။အဲ့ဒီဗီဒီယိုကပတ်စံဘယ်လိုရတာလဲဆိုတော့1 minute view နဲ့ရတာပါ။ဆိုတော့ဥပမာ9 minute ကြာတဲ့ဗီဒီယိုပေါ့နော်။အဲ့ဒါက1 million ရှိတယ်ပဲထားလိုက်ပါတော့။အဲ့ဒီ9 minute ကြာတဲ့ဗီဒီယိုကိုလူတစ်သန်းကြည့်မယ်ဆိုလို့ရှိရင်9 minute ထိအဆုံးအောင်ကြည့်မယ်ဆိုလို့ရှိရင်ချမ်းကdollar 200ကျော်ရတယ်ပေါ့နော်။ဆိုတော့အာတလာထဲမှာမီလီယံချီတဲ့ဗီဒီယိုတွေဇက်တိုက်လုံးနိုင်လို့ရှိရင်အဲ့လမှာဒေါ်လာ1000နဲ့ချီဝင်မှာပဲဖြစ်ပါတယ်။ဆိုတော့တချို့ချမ်းကိုမေးကြပါတယ်ဘလို့ဘလော့ဂါစလုပ်ရမလဲဆိုတော့ဘလော့ဂါရင်းနဲ့ဝင်ငွေရှာတဲ့လူငယ်တွေအတွက်ချမ်းပြောချင်တာကတော့အရင်ဆုံးကိုယ်မှာ page တစ်ခုရှိဖို့လိုပါတယ်။အဲ့ဒီ page မှာ follower 1000 follower 10k 1000 follower 1000ရှိဖို့လိုပါတယ်။ပြီးတော့သူသတ်မှတ်ထားတဲ့ watch hour ကြီးရှုတဲ့နာရီပြည့်ဖို့လိုပါတယ်။အဲ့ဒီဟာပြည့်ပြီဆိုလို့ရှိရင်တော့ဒါ monetization ရှောက်လို့ရပါပြီ။ monetization ရှောက်တဲ့အခါမှာတီးလုံးနောက်ခံတီးလုံးတွေ copyright ညှိတာတို့ပြီးတော့သူများတင်မိတာ post တွေကိုတင်တာတို့သူများရေးပြီးသားစာတွေကိုတင်တာဆိုလို့ရှိရင်တော့ monetization ကျမှာပဲဖြစ်ပါတယ်။ monetization ကျလို့ရှိရင်Facebook ကပေးတဲ့ပတ်စံမရတော့ပါဘူး။ပထမဆုံးကိုယ်မှာကိုကဘာကိုချပြခြင်းလဲဆိုတော့ကိုရဲ့ကိုယ်ပိုင် skill တခုရှိရပါမယ်။ကိုရဲ့ page follower များဖို့ကအနည်းဆုံး2 minutes လောက်တော့စောင့်ရတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုး2 minutes မစောင့်ဝင်းနဲ့ဇက်တိုက် run မယ်ကိုယ့်ရဲ့ page ကို run မယ်ကြိုးစားမယ်ဆိုလို့ရှိရင်တော့follower အတင်းတင်းရဖို့အတွက်က2 minutes မကြာပါဘူး။ဒါ blogger တယောက်အနေနဲ့လုံးဝကိုယ့်ရဲ့ official career ကိုရည်တည်ခြင်းလို့ဆိုလို့ရှိရင်လည်းတည်တည်ချာချာလေး design မမလုပ်သွားရင်လည်းဒါရပါတယ်။ဒီ video ကိုကြည့်ရှုပေးတဲ့ thank you for watching this video and see you in the next vlog. Happy Merry Christmas. Bye bye.